လုံအကိုင်းတက်သေးခံ OWIC ကကိုရှောက်ထားရမှာလိုအပ်တဲ့ဆောင်ရွက်စာရန်တွေကိုအတူပြုလုပ်ပြီးအလုံသမားများနဲ့ပွဲစားတွေကရှောက်ထားမှုတွေရှိနေတယ်လို့အလုံသမားဝင်ကြီးဌာနထံကသိရပါတယ်ရခိုင်ကဆောင်ရွက်စာရန်အတူပြုလုပ်ပြီးဦးစီးဌာနကိုတင်ပြခဲ့ရမှာစီစစ်တွေ့ရှိခဲ့တာကြောင့်ဘလက်လစ်စရင်သွင်းခံရတဲ့အလုံသမား22ဦးရှိခဲ့ပြီးပြည်ပကိုထွက်ခွာခွင့်ပိတ်ခံရကောင်ပေါင်းဝင်သူအချို့ကိုလည်းအရေးယူမှုပြုလုပ်ခဲ့တာတွေရှိတယ်လို့သိရပါတယ်ရခုလည်းမကအိုးဟုဆိုကောင် OWIC ပြုလုပ်ခွင့်တင်ပြီးအခြားနိုင်ငံများကိုတရားမဝင်သွားနေကြတယ်လို့ကြားသိရတဲ့အတွက်စာရွက်စာရမ်းများအတူအစစ်ကိုတေးချာစီစစ်သွားမှာဖြစ်တယ်လို့လုံတမောင်းဝင်ကြီးဌာနရန်ကုန်တိုင်းဒေသကြီးညွှန်ကြားရေးမှူးဦးစိုးနိုင်ကအခုလိုပြောပြပါတယ်ခက်တာမဟုတ်ဘူးမကအိုးကမတရားလွှဲတယ်လွှဲတော့မကအိုးစာရွက်စာရမ်းနေတယ်ကလားပြတာမကအိုးမကအိုးဆိုပြီးတော့ဒီပါရကျွန်တော်တို့ပြည်တော် arrival visa နဲ့ပြီးတယ်အဲ့တော့ကြာမကားဘူးဆိုရင်တတော်ကပရမလူကြီးအရန်များနေတယ်ကျွန်မဟာတတော်ကလူဦးတင်းပြတော့ကြာတော့နိုင်ငံခြားဖတ်တဲ့အားကြီးအကြီးကအဲ့မှာရှိတဲ့အကြီးကဒီ shop ကြီးအားလုံးကိုတွတ်လို့လွယ်အောင်ဆိုပြီးတော့တတော်တို့ shop ပေါ်ပေးထားတယ်အခုကြာတော့ပြန်စီစစ်တာပေါ့လေအဲ့တဘောပဲပြန်ကြီးကဲမူဝါဒရရောဟိုဒီပါရှိတဲ့ကိုလူရကြီးအရင်ပုံနေတယ်ဘေးတန်ကြမှာပေါ့တဲ့မှာအဖြစ်ပြောင်းဆိုပြီးတော့ဟိုစာရဲစာတန်းကိုဟိုဗါရဲဆောင်ရင်ပြီးတော့ကိုခွဲဖို့ကိုစိတ်ပြီးတော့ကျွန်တော်တို့အကုန်မစီစစ်နိုင်ဘူးတနည်းတစ်နည်းလည်းသူကများနေတဲ့ဖြစ်ပါလေအချိန်ရဟာလေးတွေအဲ့လိုတည်းနဲ့ဖြစ်ပါလာရှိအခုကျတော့ဟိုအေးစစ်စစ်တဲ့ဖြစ်ပါပြီးအကြီးကျယ်တစ်ခုကလည်းပြောင်းသွားတဲ့ဒီမှာကျတော့ကျွန်တော်တို့စားစားတန်းကိုစီစစ်တဲ့အလုပ်တွေလုပ်နေပြီပေါ့လေလက်ရှိမှာတော့ OWIC ကကိုနေပြည်တော်လုံတမောင်းဝင်ကြီးဌာနထံကိုလိုအပ်တဲ့စာရွက်စာရမ်းများနဲ့ရှောက်ထားရကမြောက်တော်ကိုလုံတမောင်းတင်တန်းချောင်းနဲ့မယန်ကုံမြို့နဲ့ရှစ်မိုင်လုံတမောင်းရုံတို့မှာစီစစ်ထုတ်ပေးလျက်ရှိပါတယ်1990ပြည့်နှစ်မှာ2023ခုနှစ်ဩဂုတ်လအထိအေဂျင်စီအစီအစဉ်နဲ့၎င်းမိမိအစီအစဉ်နဲ့၎င်းခွင့်ပြန်ပေးအဖြစ်၎င်းထိုင်းစင်ကာပူကိုရီးယားဂျပန်မလေးရှားအပါအဝင်ပြည်ပနိုင်ငံ89နိုင်ငံကိုတွားရောက်လှုပ်လှုပ်တဲ့အလုပ်သမားတိတိကျကျမှ6တန်းကျော်ကိုပြည်ပလောက်အကိုင်းတက်သေးခံ OWIC ကထုတ်ပေးထားတယ်လို့လုံသမောင်းဝင်ကြီးဌာနရဲ့ထုတ်ပြန်ချက်အရသိရပါတယ်ရှင်